အောင်လုပ်တဲ့စတဲ့ဒီနေ့စတဲ့ခင်ဗျာဘယ်ရှင်ပြတဲ့ပြန်ချင်းနံပါတ်3ကျေလို့ဆိုတော့ရှိဖို့ပူဇော်ပူဇော်မှန်ချက်ချပါစို့နမောတတ္တဘဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ဒီနေ့သားများအလုံးပါဒီနေ့2021ခုနှစ်12လပိုင်း12ရက်တနင်္ဂနွေနေ့ဘုဒ္ဓရိမေဒုတိယဆင့်စာအုပ်စာမျက်နှာ349ဒုတိယတစ်ချိန်ပေါ့နော်အခုပြောနေတာကအာယတနာအာယတနာကခန္ဓာ၅ပါးမှာပါတဲ့ရူပခန္ဓာကိုအကျက်ချက်ပြတာပဲခန္ဓာ၅ပါးမှာရူပခန္ဓာဆိုတပါးတည်းရှိတာကိုရုပ်မှန်တယ်များရူပခန္ဓာဆိုတော့လူတွေကဘယ်လိုရုပ်တွေကိုရူပခန္ဓာခေါ်တာလဲရူပခန္ဓာဆိုတာကတမျိုးတည်းရှိတာလားဒါမေးစရာဖြစ်လာတာပေါ့နော်ဒါကြောင့်မို့သက်ရှိမှဆိုရင်သက္ခာယတနာမျက်စိရှိမယ်သောတာယတနာနာရှိမယ်ဂာနာယတနာနှာခေါင်းရှိမယ်ဇင်ဝရဏရှာရှိမယ်ကာယယတနာခန္ဓာကိုယ်ရှိမယ်ဒါကတော့ရုပ်နဲ့ပတ်သက်တာဒါဆိုရင်မျက်စိရှိတယ်ဆိုရင်မြင်စရာရှိကိုရှိရတယ်သူကမြင်စရာတွေကကုသိုလ်ကံကြောင့်အကုသိုလ်ကံကြောင့်ကြုံရတဲ့ကံတွေကိုအတိတ်ကကုသိုလ်ကံလုပ်ခဲ့တဲ့ပုဂ္ဂိုလ်ကဒီဘဝမှာကောင်းတာကိုမြင်ရတယ်အတိတ်ကအကုသိုလ်ကံလုပ်ခဲ့တဲ့ပုဂ္ဂိုလ်ကဒီဘဝမှာမကောင်းတာကိုမြင်ရတာဒါဆိုရင်မြင်စရာအလုံးကြားစရာအလုံးဒီကံနဲ့ပတ်သက်မှုတိုက်ရိုက်ရှိတယ်ဘယ်တော့ပဲကောင်းတာကိုဖန်တီးခြင်းတဲ့ပြောကံမကောင်းရင်ဖန်တီးနိုင်စွမ်းမရှိဘူးအဲဒါကြောင့်မျက်စိနားနှာခေါင်းရှားကိုယ်ဆိုတဲ့ရုပ်နဲ့ပတ်သက်ပြီးမြင်စရာကြားစရာအနံ့ရစရာစားစရာထိစရာဆိုပြီးတော့နောက်ထပ်ရုပ်၅မျိုးထပ်ပွားလာတာအဲဆိုရင်ရုပ်နဲ့ပတ်သက်ရင်အလုံး10ခုဖြစ်သွားတယ်မျက်စိနားနှာခေါင်းရှားကိုယ်မြင်စရာကြားစရာအနံ့ရစရာစားစရာထိစရာအဲ့ဒါ10ခုနာနဲ့ပတ်သက်တာကအဓိက2ခုပေါ့မနာယတနာစိတ်နဲ့ပတ်သက်တာအဲ့ဒီစိတ်ကနေပြီးတော့မြင်ရကြားတာမဟုတ်ပဲနဲ့အာယုံပြုလို့ရတဲ့သဘာဝဓမ္မယတနာအာလုံးစုစုပေါင်းအာရဏ12ပါအဲ့ဒီထဲမှာသက္ခုသောတာခန္ဓာစေဝကာယကိုပြောပြီးသွားပြီးသက္ခာယတနာမှာပါတဲ့အာရဏကြောင့်ပြောပြမယ်အာရဏအဓိပ္ပာယ်က3ခုရှိပါတယ်နံပါတ်1အာထုတ်ရာဖြစ်လို့အာယတနာအာထုတ်ရာဖြစ်လို့အာရဏမှန်ပါတယ်သက္ခုစတဲ့အရာတွေမှာထို့ဒွါရအာယုံတွေနဲ့သက်ဆိုင်တဲ့စိတ်တွေစေတသိက်တရားတွေဟာခံစားခြင်းအနုဘောနကိစ္စစတဲ့မိမိတို့ရဲ့ဆံရကိစ္စနဲ့လွန်စွာအာထုတ်ကုန်၏တကြွဖြစ်ကုန်၏စိတ်စောကြိုးကုတ်ကုန်၏လုံလစိုက်ထုတ်ကုန်၏တို့ဖြစ်၍သက္ခုစသည်တို့သည်စိတ်စေတသိက်တရားတို့၏အာထုတ်ရဖြစ်သောကြောင့်အာယတနာသူကတော့ဘာသာပြန်ပြီးပြောတာကိုသက္ခာယတနာမှာသက္ခုအာယတနာသက္ခုကမျက်စိအာရဏကအာထုတ်ရာမျက်စိသည်အာထုတ်ရတယ်ဘာအာထုတ်ရလဲဆိုတော့မျက်စိနဲ့ပတ်သက်ပြီးမြင်စိတ်ဖြစ်တယ်အဲဆိုရင်သက္ခုပဒါရသည်မြင်စိတ်ရဲ့ဖြစ်ရမြင်စိတ်ပဲဖြစ်တာမဟုတ်ဘူးနော်တဲ့မြင်စိတ်ကိုအကြောင်းပြုပြီးတော့ကုသိုလ်တွေအကုသိုလ်တွေဖြစ်မှာ
အဲ့ဒါကြောင့်သူကအာထုတ်ရာမျက်စိကမြင်အောင်တက်တက်မဟုတ်ဘူးတဲ့မြင်လဲမြင်စေတယ်ကုသိုလ်လည်းဖြစ်စေတယ်အာကုသိုလ်လည်းဖြစ်စေတယ်ဒါကြောင့်မို့မိမိတို့ဤဆံရကိစ္စဖြင့်လွန်စွာအာထုတ်ကုန်ဤမျက်စိကမြင်တဲ့ကိစ္စမြင်ရုံနဲ့မရဘူးလက်ခံတဲ့ကိစ္စစုံစမ်းတဲ့ကိစ္စအဖြေထုတ်တဲ့ကိစ္စပြီးတော့တစ်ခါလာအောင်မယ်ခံစားစုံစမ်းပြီးတော့ကျင့်တဲ့ကိစ္စတွေရှိတယ်ဒါကြောင့်မို့မျက်စိဆိုတာဟာခံစားခြင်းစတဲ့ကိစ္စတွေရဲ့အလုံးရှုပ်တဲ့နေရာပဲတဲ့ပြီးတော့တက်တက်ကြွကြွရှိတယ်စိတ်ဆိုးတယ်ကြုတ်ကုတ်တယ်လောလာအားထုတ်တယ်ဆိုလိုတာကမျက်စိနဲ့ရှောက်ကြည့်နေတာမျက်စိကရှောက်ကြည့်တာမဟုတ်ဘူးမျက်စိကိုအာကိုပြီးတော့တဏှာနဲ့ရှောက်ကြည့်တာလူတိုင်းမှာမျက်စိရှိတာပေါ့တချို့ကျတော့အိန္ဒြေရလို့ငြင်းပြီးတော့တချို့ကျတော့အိန္ဒြေကိုမရဒါပေမဲ့ကြည့်မယ်ဆိုတဲ့အရာတစ်ခုကိုမျက်စိကိုအာမကိုပဲနဲ့ကြည့်လို့မရဘူးဒါကြောင့်မျက်စိကိုအာကိုပြီးတော့ကိုယ်တို့တွေအာကိုတို့တွေစိတ်စတဲ့စတဲ့တရားတွေဖြစ်ရာဖြစ်လို့အာအယတနာပေါင်းရင်စက္ခာယတနာမျက်စိကိုအကြောင်းပြုပြီးတော့ကိုယ်တို့အာကိုတို့ဖြစ်တဲ့နေရာအဲ့ဒါကိုစက္ခာယတနာဒါကြောင့်တရားမှတ်တာပဲဖြစ်ဖြစ်မတရားမှတ်တာပဲတရားမှဆိုရင်မြင်တယ်မျက်စိကိုအကြောင်းပြုပြီးတော့မြင်တာကိုမှတ်တာပေါ့ဒါကကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကလည်းဒီတိုင်းပဲကြိုက်တယ်ဘာဖြစ်လို့ကြိုက်တာမြင်လို့ကြိုက်တာပေါ့ဟိုချစ်စရာကောင်းလိုက်တာမုန်းစရာကောင်းလိုက်တာချစ်ချင်းမုန်းချင်းဆိုတဲ့လောဘဒေါသတွေဖြစ်လာတာလည်းပဲမြင်တာကိုအကြောင်းပြုလို့ဒါကြောင့်မို့စက္ခုခေါ်တဲ့မျက်စိကိုအကြောင်းပြုပြီးတော့ကိုယ်တို့အကုသို့ဖြစ်ရမို့လို့စက္ခာယတနာဟုတ်ပြီနော်နောက်ထပ်ယတနာတိဘယ်ကိုထပ်ဖွင့်တယ်နံပါတ်2အာရမြည်တဲ့တရားတွေကိုချက်ထွင်တက်လို့အာယတနာမှန်ပါတယ်စိတ်စရတဲ့တရားတွေကိုဒွါရအာယုံမှာဖြစ်ပေါ်လာတဲ့တရားတွေဖြစ်လို့အာရဆိုဖြစ်ပေါ်လာတာစိတ်တွေစရတဲ့တွေဟာဒွါရကိုအာယုံမြည်ပြီးမှဖြစ်ပေါ်လာတာပါတဲ့အဲဒီအာရမြည်တဲ့စိတ်စရတဲ့တရားတွေကိုစက္ခုစားတဲ့အရာတွေကကျဲပြန့်ကြည့်ဝအောင်ချက်ထွင်တတ်တယ်ဟုတ်တယ်မျက်စိနဲ့ပတ်သက်ပြီးတော့လေလာတဲ့လာအောင်အမျိုးဖန်ဆင်းပေးတယ်ဒီဇိုင်နာဆိုတာကြားတာလုပ်ပြတာမဟုတ်ဘူး musician ကဒါကြားတာလုပ်ပြတာလေဒီဇိုင်နာကဘာလို့မြင်တာနဲ့ပတ်သက်ပြီးအတက်ချက်ပေးတယ်ကြိုက်တဲ့လူကတယောက်တည်းမဟုတ်ဘူးအားလုံးကြက်အောင်တယောက်နဲ့တယောက်မတူလေအဲဒါကြောင့်ရောင်စုံထက်တာအဖြူကြက်တဲ့လူရောအနီကြက်တဲ့လူရောအမဲကြက်တဲ့လူရောအကုန်လုံးကြည့်လို့ရအောင်ပေါ့နော်အဲ့ဒါကမြင်တာနဲ့ပတ်သက်ပြီးတော့အကျယ်ချက်ထွင်ပေးတတ်တဲ့သဘာဝရှိတယ်တဲ့ဒါကြောင့်မို့စက္ခုစားတဲ့အရာတွေကစစ်စစ်တရားတွေကိုချက်ထွင်တတ်တဲ့သဘောရှိလို့အာရဏလို့ခေါ်တယ်တဲ့ဟုတ်တယ်ကိုယ်သူကလည်းပဲကိုကျယ်ပြန့်လာတာနော်ဗုဒ္ဓနုတ္တိပွားတဲ့အခါမှာဖျောက်ခြင်းနဲ့ကိုယ်သူကပို့တိုးလာတာမြင်လေကြီးညိုလေမြင်လေကြီးညိုလေဖြစ်တာဒါကြောင့်မို့ဖျားကတော့အကုသို့ဖြစ်ခံမဲ့စာကုသို့ဖြစ်အောင်ငြိမ်းချမ်းစွာနေထိုင်ဖို့ကြိုးစားတဲ့ပုဂ္ဂိုလ်တွေကိုကြည်ပါအဲ့လိုကြည့်ရင်မြင်တာအကြောင်းပြီးတော့ကုသိုလ်ရေးပွားနေလိမ့်မယ်ဘယ်လောက်ထိပွားမလဲဆိုရင်မြင်ခဲ့ပြီးသားအာယုံကိုယူပြီးတော့အိမ်တိပြန်လာရင်ကုသိုလ်ကဆက်ပြီးဖြစ်နေတော့မယ်အဲ့ဒါကြောင့်မြင်တာကိုအကြောင်းပြုပြီးတော့ကုသိုလ်စိတ်တွေကျေပြန့်စေတာအဲ့ကြောင့်စက္ခာယတနာအာကုသိုလ်လည်းဒီတိုင်းပဲမင်းမေးလိုက်ပါတော့ကွာမေးလို့မရဘူးကွာကောင်းတာပဲဖြစ်မကောင်းတာပဲဖြစ်ပေါ့နော်ဘာဖြစ်လို့မေးလို့မရတာမြင်ခဲ့တာဟိုအဲကြောင့်မျက်စိကမြင်စိတ်နဲ့ပတ်သက်ပြီးတော့အကျယ်ချက်တတ်တဲ့သဘောရှိလို့သူ့ကိုစက္ခာယတနာလို့ခေါ်ပါတယ်သောတာလည်းတူတူပဲကာဏလည်းတူတူပဲပြီးတော့350မှာနံပါတ်3ရှည်လျားလားဆိုတော့တန္တရာဆင်းကိုဆောင်တတ်လို့အာယတနာတန္တရာကိုရှည်တဲ့ရှည်အောင်လုပ်ပေးနိုင်စွမ်းရှိလို့အာယတနာမှန်ပါတယ်စက္ခုစားတဲ့အရာတွေဟာအနမတကတန္တရာမှာအနမတကဆိုတာအစမထင်ဆိုတာဘယ်ကစလဲဆိုဘယ်ကစမှန်းကိုမသိလို့အစမထင်ပြောတာဘဝမှာအစဆိုတာမရှိဘူးဘဝရဲ့အစကဘာနဲ့သိအောင်လုပ်ရမလဲပေါ့နော်ဘုရားတော်ဗျာဘဝအစကိုသိအောင်အတွက်အဝိဇ္ဇာနဲ့တဏှာကိုမြင်အောင်ကြည့်ခိုင်းတယ်
အဝိဇ္ဇာတဏှာရှိရင်သင်္ခါရကမ္မဘဝရှိမယ်သင်္ခါရရှိရင်ဝိညာဉ်ရှိမယ်ဝိညာဉ်ရှိရင်နာယုတ်ရှိမှာပေါ့နာယုတ်ရှိမှာဘဝခေါ်တာလေနာယုတ်ရှိတဲ့ဘဝဆိုဘယ်ခေါ်လို့ရမလဲဒါဆိုဘဝအစကအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာနဲ့တဏှာသာမသိရင်ဘဝဘယ်တော့အစသိမှာမဟုတ်ဘူးဘဝဘယ်တော့ကစားတာမှမသိပေမဲ့ဘဝကိုစားစေတာကတော့အဝိဇ္ဇာနဲ့တဏှာပဲဟုတ်ပြီနော်ဒါကြောင့်အနမတကသန္တရာမှာနဲ့အလွန်ရှည်လျားလာတဲ့အာယတမြည်တဲ့သန္တရာဆင်းရဲကိုမစွတ်မနစ်မရစသိတဲ့များကာလပတ်လုံးဆောင်တက်ဖြစ်စေတတ်ပါတယ်တဲ့အာယတဆိုတာကသန္တရာခန္ဓာမကင်းသေးတဲ့ယူမြင်နေရအောင်မှာကြားနေရအောင်မှာအဲ့ဒါကိုပြောတာအခုကသူကစက္ခာရဏမှာပါတဲ့အာယတနာသောတာမှာပါတဲ့အာယတနာအဲ့ဒါအာယတနာဒီဘက်ကိုဖွင့်ပြနေတာဒါကြောင့်မို့တဲ့စက္ကုစတဲ့အရာတွေဟာရှေလျားလားဆိုတော့သန္တရာဆင်းကိုဆောင်တတ်လို့အာယတနာအဲ့ဒါစက္ခာရဏကြည့်လိုက်ဘာဖြစ်လို့လူတွေသန္တရာရှည်ကြတာလဲမမြင်အောင်ကြိုးစားသင့်တာပေါ့မျက်စိမှိတ်ပြီးနေခိုင်းတယ်လေဘုရားကမျက်စိမှိတ်ပြီးနေခိုင်းတယ်ဆိုတာကငါပဲမြင်ရမယ်မြင်လို့မကြည့်ရဘူးပြောတာမဟုတ်ဘူးမြင်ရင်အာဟုသို့ရှိတယ်အာဟုသို့ရှိရင်သန္တရာရှိတာပဲဒါဆိုရင်ရှင်ဘုရားတပည့်တော်တို့လေဘုရားကိုတဲပြီးတော့ကြည့်မယ်ဗျာကုသိုလ်တိုးမလာဘူးလားရှင်းကြည့်လိုက်ဘုရားကိုကြာမကြည့်နိုင်ဘူးမဟုတ်တာသာကြာကြည့်နိုင်တာ TV ကြည့်တယ်2 နာရီလောက်ကြည့်လို့ရတယ်ရုပ်ရှင်ကြည့်2 နာရီလောက်ကြည့်လို့ရတယ်ဘုရားကိုဘယ်သူမှ2 နာရီလောက်တဲပြီးမကြည့်ဘူးစမ်းကြည့်ပြောမှာပေါ့ရှင်ပြန်တယောက်ကြည့်တယ်စိတ်ကလွင့်နေတာဒါကြောင့်မို့တန်တရာကိုရှည်တဲ့ရှည်အောင်လုပ်ပြီးနိုင်စွမ်းရှိတာမျက်စိနားနှာခေါင်းရှားကိုယ်စိတ်ပေါ့တဲ့အဲ့ဒါကြောင့်သူအာရဏတော့တွေ့တယ်စက္ခယေရဏအမြင်ကသန္တရာချက်တယ်သောတာယေရဏအရှားကသန္တရာချက်တယ်ခန္ဓာယေရဏအနက်ကသန္တရာချက်တယ်ဇင်ဝယေရဏရှားကသန္တရာချက်တယ်ကာယရဏကိုယ်ကသန္တရာချက်တယ်ပြီးတော့မနာယရဏစိတ်ကသန္တရာချက်တယ်ဘာဖြစ်လို့ဒီ6ခုကိုပြောဖို့လိုအပ်တာလဲဆိုတော့တယောက်နဲ့တယောက်တူဘူးမြင်တာကြိုက်တဲ့လူရှိတယ်ကြားတာကြိုက်တဲ့လူရှိတယ်မမြင်ကိစ္စမရှိဘူးဒါမှကြားမှရမှာအာယုံကိုကြိုက်တာတယောက်နဲ့တယောက်မတူဘူးတချို့ကြတော့လေမြင်ပြီးတော့တွေးနေရတာကိုကြိုက်တယ်တချို့ကြတော့မဟုတ်ဘူးသွားနေရမှာတချို့ကြတော့လုံနေရမှာတချို့ကြတော့စမ်းနေရမှာတချို့ကြတော့ပြောနေရမှာတယောက်နဲ့တယောက်မတူပါဘူးဒါပေမဲ့တူမတူအာယုံကြိုက်တာချင်းမတူပေမဲ့တန်တရာရှိတာချင်းတော့တူပဲဘယ်သူပဲဘာကိုကြိုက်တန်တရာတော့ရှိမှာပဲရှိမှာပေါ့အဝိဇ္ဇာနဲ့တဏှာရှိနေသေးတယ်၍သင်္ခါရနဲ့ကမ္မဘဝရှိမှာပေါ့ဒါကြောင့်မို့မျက်စိနားနှာခေါင်းရှားကိုယ်စိတ်ဆိုတဲ့တရားတွေကတန်တရာကိုရှည်တဲ့ရှည်အောင်လုပ်ပေးနိုင်စွမ်းရှိတာမို့လို့အာယတနာအဲဒါကိုယ်လည်းပြန်ကြည့်မြင်ပေးနေရတာနဲ့မမြင်ပဲနေရတာဘာကွာလဲမမြင်ပဲမနေနိုင်တရားထိုင်လို့ဆိုကြည့်ဘာမှမလုပ်ခိုင်းဘူးမျက်စိဖွင့်ထားရင်တဲ့မျက်စိညောင်းမှဆိုလို့နားဆိုရင်ထားရင်နားတွေဥမှဆိုလို့ပါးစပ်ကဝါနေရရင်အာညောင်းမှဆိုလို့လက်နဲ့လုံနေရရင်လက်ညောင်းမှဆိုလို့ခြေထောက်နဲ့သွားနေရရင်ခြေထောက်ညောင်းမှဆိုလို့ထိုင်ခိုင်းလိုက်တယ်မျက်စိပိတ်ထားပါမျက်စိကိုမှိတ်လိုက်ပါနားကိုပိတ်ထားပါထွက်နေတဲ့လေကိုပဲသိပေးပါအလုပ်တစ်ခုပဲလုပ်ခိုင်းတယ်မနေနိုင်ဘူးမရဘူးရှင်ပြန်မျက်စိလေးဖွင့်ရမှာဒါကြောင့်ကြာမပိတ်နိုင်ဘူးဒါပေမဲ့ကြာတော့ဖွင့်တယ်ဘာဖြစ်လို့သန္တရာရှည်ရောက်နေသန္တရာလောက်ကြောင့်လောက်တဲ့ခါမှာရှည်တာကိုပို့ကြိုက်တယ်တူတာကိုပို့မကြိုက်ဘူးမကြိုက်လားဆိုတော့ကြိုက်တယ်မလုံးနိုင်တာနော်အဲကြောင့်သက္ကုသောတာကဏ္ဍဇင်မှာကာယမနာဆိုတဲ့သဘောတရားတွေကတန္တရာကိုချက်တက်တာမို့လို့တန္တရာရှည်လျအောင်လို့တက်တာမို့လို့အာရဏဒီလိုမျိုးအာထုတ်ရဖြစ်တဲ့အာရမြည်တဲ့တရားကိုချက်ထွင်တတ်တယ်ရှည်လျစွာသောတန္တရာဆင်းရဲကိုဆောင်တတ်တယ်ဒီအကြောင်းတရားတွေကြောင့်အာရဏခေါ်ပါတယ်ဒါဆိုစက္ခုနဲ့ကန့်လိုက်ရင်စက္ခာယတနာသောတာနဲ့ကန့်ရင်သောတာယတနာခန္ဓာနဲ့ကန့်ရင်ခန္ဓာယတနာပေါ့ဗျာပြီးတော့နောက်ထပ်အာရဏ
Nibo, Maba. Niwada Tani, Niwada Tana, Nia Tana, so the another word Arna. Taragan in the Biomesin, either Irena, as well as Nia Tana, Wadu de Wayana, Wadu Wanadu and Nia Tana, Sashi de Sakayama. Arna Dra, Nia Tana, so the Nego, Ho Le Shibare. Hilubabe, Saku and Yasari, says the Andrea, Saku Sati Dune, Sabi Pidamoro, Saku Sati Duma, Nidlu, Pibare, Dajamo, Saku Sade, Tiandria, Saku and Yasari, says the Dianduan, Nia Tana Vilu Arna. Yes, in a bad there be Pidesiga lays and a Chabashi. Kama saying Naza Leva or Chila. Did Aku those a Seneba? Ne Ah Hese Seshiba. So Kama Dobana Nasan Lee. Poundila Alungas and then Levashi. Adding Nas and Levarema, Dwe Benza Wayne the second. No, like Sako Wayne Dwe, Toda Wayne Dwe, Gana Wayne Dwe, Zewa Wayne Dwe, Kaya Wayne Dwe. As we Nas and Litema Sevago, no. Lays and a Levajan. Pido, Messina Badabi Nabata, Sako Wayne Dwe, Minas Win Nabatana. That's why Messina Badabi, Pin and a Sega, lays and a Chabash. Bien Yejiba. Ludiga Tina Bono, Messina Badi Agudo repeated them, how good let it. Can sit out a bolo. Agudo is in a bar, Pime. I say Session Palma, do you base away in the south? No, like Sako when you do it, Toda when you do it, Gana when you do it, Sewa when you do it, Kaya when you do it, so that do you without your descent? No, like as a ship I jam. Sunday Sandway, Sunday another go. Pido, Nora Wizan, Pensar Wizan, Pin, Hadidoba. Eri, Shekujan. Pido Kama Domina Nessan Legema, Magudo Sheba, Magua Sheba, Magria Sheba, Pound Nessan and Liver. Alaway, Mars and Liver Tema. Do we say descent? No time, lays and a livashi. Mina Nagutella, lays and a chow. That we know. But came back with the neck. Saku Dwa Rika say. Miesina but there be pin and a cigar, lays and a chowish. As in, Loba lepinende, Dola lepinende, Mua lepinende, Kudo lepinende, Weber lepinende, Kriya lepinende. Pin night out Burano, Pin need out Buramo. Dambi me. Uzinoma, Pin Miara Jimesui. Akudo a pit miare. Kudo a pin there. Araja Parvimne, Sandra, Shiabo, Machi Benimne, Adamudua. Nisina Badabi, say to ye, Tia, Piamolo, Arana. Bida Nabane, Akra, Jobionia, Tia, so another word, Arana, Taragan in the Biamisme, Tuna Yerna, Shuyo, Pionia, Shuidia. Pido, Resada, Yerna, Shuingui, Pionia, Muidia, Sante Segayama. Arana Daha, Jobionia, Tia, so the nego, Hodelobabe, a Dilobabe. Saku when you say Sade, says the Andrea, Saku when you Sade Ayago, Mide, Peter as Henry by your Sade Ayado, and Beauty, Saku Sade Ayandre, Yobion be needed, Dajamo, Saku when you Sade Ayandria, Saku when you say Sade, says the Diadoya, Yobioya, Diabilo Adana, Yesi Suraga, O Manga, Saku Badarazo, Jono. I mean, Jogo Mibio, say that Pide, say that that's what Jonet, Nan, Jobio, Nida, Jobionbi, Nia Molo, Seka, Yenabo. You don't never know. The modern Natana, Suya Yasuda, and the Boya Arana, Taragan in a Biamazin, no Rami Arani. They want the Nan, we hingama. Nalom Willio, Bioshumel County, Suya, a UN at dinner based on the Eddie. Penyam Benjigo, Nadriha, Miwe, the Tangades with Sakama. A Soma, Saka, a Soma, Father Nazagayama, Aranada, Suya, and Nego, all the low head. Sago Yasada says that the Adria, Toto Sako Sada Yadrima, or to Dwara Iron Sui with Dide, or Tuga, Yellow Biola. Padaraga, yet Dihua Biola. Araga, Dwarabe.
ပြီးတော့ရူပါယောမြင်စရာကိုပြောတာဒါဆိုစက္ခုဆိုတဲ့စကားတစ်ခုမှာတဲ့ဝတ္ထုလည်းရှိတယ်တဲ့ဒွါရလည်းရှိတယ်တဲ့ပြီးတော့မြင်စရာအာရုံလည်းရှိတယ်ပြီးတော့နောက်ထပ်ဖြစ်မယ်ဝိညာဉ်စက္ခုဝိညာဉ်လည်းဖြစ်မယ်ပြီးတော့ကုသိုလ်အကုသိုလ်လည်းဖြစ်မယ်ပေါ့နိဒါကြောင့်အာရုံစူပြီးနေတဲ့နေရာတူတဲ့ဒါကြောင့်မို့စက္ခုစားတဲ့အရာတွေဟာစက္ခုဝိညာဉ်စားတဲ့စိတ်စေတရားတို့ရဲ့စူရဖြစ်လို့အာရဏခေါင်းတွေတော်ရှုံးမှာစက္ခာရဏမှာပါတဲ့အာရဏတစ်ခုရဲ့အဓိပ္ပာယ်ကိုအကျက်ဖွင့်ပြတယ်ရှင်ပြရဲ့တစ်ခုပြောရင်မလုံလောက်ဘူးလားလို့ဒီမှာပေါ့နော်ကိုကောင်းတာပေါ့တခုလည်းပြောရင်ရှင်ပြတဲ့ပုဂ္ဂိုလ်လည်းရှင်ပြသက်တာလေဒါပေမဲ့တယောက်နဲ့တယောက်နားလဲပုံမတူဘူးပြီးတော့ဖြစ်စဉ်နဲ့ပတ်သက်ပြောတဲ့အခါမှာအသိဉာဏ်ကချင်းကပ်ပုံမတူဘူးမတူတဲ့အတွက်အကျယ်ပြောတဲ့နေရာမှာတောက်ဆော့အောင်ပြောရတာတရားလည်းတော်ပြင်မှမှာပါတရားနာတဲ့ပုဂ္ဂိုလ်တွေသူယုံကြည်တဲ့ပုဂ္ဂိုလ်တွေတရားကျင့်တာမကျင့်တာမသိကြဘူးဒါပေမဲ့သူဟုတ်ခဲ့ရတာသိကြတယ်တော်ပြင်မှမှာလူကြည့်တော့အိုးကိုယ်သာဆိုရင်ပေါ့နော်စဉ်းစားကြည့်တာကျင့်မှမကျင့်တာကွာပြောနေတော့လောက်ပါဟုတ်ကိုတခါကျရင်ဖျားဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ထားပေါ့နော်သိကြည်ညိုစရာကောင်းတာပဲကိုယ်အနေနဲ့မလုံးနိုင်တဲ့ရသူလုတ်ပြသွားတာပဲဒီကပေါ့လူတွေကျင့်မကျင့်သူတော့မဟုတ်ဒါပေမဲ့ကျင့်စေခြင်းနဲ့စန္ဒနဲ့ပြောရမှာကသူတော့ဒါကြောင့်ဦးဇင်းတို့ဖျားလောင်းတယ်ဦးဇင်းတို့လည်းဘာမှမဆိုင်ဘူးဦးဇင်းတို့ကနားထောင်စင်ပြောတော့အလကားပေါ့ပြောလို့နားထောင်တော့ပုဂ္ဂိုလ်ပြောလဲအလကားပဲပေါ့အခုလည်းနဲတာမဟုတ်သေးပဲအေးပေါ်လေတရားနာတဲ့ပုဂ္ဂိုလ်ကတယောက်တည်းမှမဟုတ်တာကိုယ်နဲ့တွေ့တော့ကိုယ်ပဲရှိတယ်ထင်တာကိုဘုရားဟောတဲ့ချိန်မှာတရားနာတဲ့ပုဂ္ဂိုလ်ကနဲ့မှမနေတာဘူးဆိုပါစို့မဟာသမယတော့ဒီရွယ်ချက်ကတော့သံဃာအပ900ညီညွတ်စွာနေထိုင်တာရဲ့ပြီးတော့ကိလေသာကင်းစင်အောင်ကြိုးစားတာရဲ့ကိုနတ်တွေဓမ္မတွေကစောင့်ကြည့်နေတာအဲ့လိုမျိုးကိလေသာကင်းစင်သွားတာနဲ့နတ်တွေဓမ္မတွေကသိဝန်သားတာပဲဘာဖြစ်လို့ဆိုတော့ဖျားကဒီယဟန်တွေကိုအကြောင်းပြုတော့တရားဟောတော့မှအဲ့ဒါနဲ့တရားလာနာကြတာကိုတရားလာနာတဲ့အခါမှာမဟာသမယသုတ်ဆိုတာကနတ်တွေဓမ္မတွေရဲ့နာမည်တွေကိုပြောတာနာမည်ထုတ်ပြောတာအဲ့ဒီမှာကြည့်အောင်တချို့နတ်တွေကအော်ငါတို့ကမျက်နှာငယ်တယ်အတိတ်ကကုသိုလ်ကံအာမကြည့်တော့ငါတို့ရဲ့နာမည်ကိုဟောမယ်မထင်ပါဘူးငါတို့နာမည်ဟောတဲ့မှာပါမယ်မထင်ပါဘူးတဲ့ဒါပေမဲ့ဘုရားကလေအကုန်လုံးဆက်ပြီးဟောသွားတာကျင့်လိုက်တာတဲ့အဲ့ဒီသုတ်တန်ရဲ့စွန့်ရတယ်အောစရာပဲပြောအိုးပြိတ္တအစွန်ယူဇနာတရားလောက်မှနေနေတဲ့ပုဂ္ဂိုလ်တောင်မှသောတာပန်ဖြစ်သေးတာကိုဆိုရင်ကြားနိုင်မှာမဟုတ်ပါဘူးလေသိနိုင်မှာမဟုတ်ပါဘူးလေဒီလောက်ပဲပြောမှာပေါ့ဘုရားကြားလိုက်လို့မဟုတ်ဘူးသူကသိနိုင်တဲ့ပုဂ္ဂိုလ်ရှိတာကိုအဲ့ဒါကြောင့်ဟောတဲ့နေရာမှာအဓိပ္ပာယ်အမျိုးမျိုးပြောရတာဩလူအလေးတွေအတွက်ဘုရားတော့တော်တော်ပင်ပန်းခဲ့တာပဲရှင်သာရိပုတ္တရာပုဂ္ဂိုလ်လူသားလောကမှာရှိမှဆိုရင်ဘုရားအဲ့လိုပင်ပန်းမှာမဟုတ်တရားဒီလိုဟေးလို့ပြောအော်မှန်ပါဘုရားကောင်းလိုက်တာမှန်လိုက်တာကိလေသာကင်းစင်သွားတယ်ကိုရတော့လေကိလေသာကြောင့်ပြောတာဟိုလိုလားအဲ့ဒါစလာတာတရားချင်းကိလေသာကင်းပြောဟိုလိုလားအဲ့ဒါမျိုးအဲ့ကြောင့်ဉာဏ်တုံးတဲ့ပုဂ္ဂိုလ်တွေဆိုရင်အတက်ချက်ပြောရတာတဲ့ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေကြတော့အချင်းချုပ်ပြီးပြောရတာအခုအကျက်ပြောနေတာအားလုံးကကိုယ်အတွက်ပြောတယ်လို့မှတ်အဲ့ဒါကိုယ်အတွက်ပြောမှန်းမသိဘူးဩရှိလိုက်တာနားလည်းမလည်ဘူးဖြစ်အောင်ဟုတ်ပြီကဲနံပါတ်4သင်္ဇာတိဒေတာကောင်းစွာဖြစ်ရရဆိုတဲ့အနတ္တဘောကအာရဏသာရကအနေနဲ့ပြမယ်ဆိုရင်တော့ဒက္ခိဏပထောဂုဏအာရဏဒက္ခိဏပထတိုင်းဟာနွားတို့ရဲ့ကောင်းစွာပေါက်ဖွားရဒီစအစရှိတဲ့စကားရမှာအာရဏတရားကောင်းစွာဖြစ်ရဆိုတဲ့အဓိပ္ပာယ်ကိုဟောတယ်လို့ပဲစက္ကဝိညာဉ်စတဲ့စိတ်စေတတရားတွေဟာမိယာအာယုံရဲ့အဖြစ်ဖြစ်စက္ကုစားတဲ့အရာမှာကောင်းစွာတည်ရရှိပါတယ်ဒါကြောင့်မို့စက္ကုစားတဲ့အရာတွေဟာစက္ကဝိညာဉ်စားတဲ့စိတ်စေတတရားတို့ရဲ့ကောင်းစွာဖြစ်ရာနေရာဒေသဖြစ်လို့အာရဏဒါ
ဒါဆိုရင်စက္ခာယတနာဆိုတာမျက်စိကိုမှီပြီးမြင်စိတ်တွေဖြစ်ရဖြစ်လို့စက္ခာယတနာအဲဆိုရင်စိတ်မှာလည်းမျက်စိနဲ့ပတ်သက်ပြီး46ပါးဖြစ်တယ်လို့စေတသိက်က52ပါးဖြစ်တယ်ဒါကြောင့်မို့မျက်စိဟာစိတ်စေတသိက်တို့ရဲ့ဖြစ်ရမို့လို့စက္ခာယတနာပြီးတော့352နံပါတ်5ကာရဏအကြောင်းဆိုတဲ့အ내သဘောကြအာရဏခေါ်ပါတယ်သာရကအနေနဲ့ပြရမယ်ဆိုရင်တတရတတရေဝသခိပပတံပါပုဏ္ဏတိတတိအာရဏေအကြောင်းရှိတန်းထို့လိုတရားမှာပင်မြဲမြင်ကိုယ်တွေ့အဖြစ်တို့ရောက်တဲ့ဆိုတဲ့စကားရမှာအာရဏတရာဟာအကြောင်းဆိုတဲ့အ내ကိုဟောသလိုပဲတဲ့စကုဝိညာဉ်စတဲ့စိတ်စိတတရားတွေဟာမိယာအာယုံအဖြစ်ဖြစ်စကုစတဲ့အကြောင်းများကြောင့်ဖြစ်ပေါ်နေရတယ်တဲ့ဆိုလိုတာကမြင်စိတ်ဆိုတာကမျက်စိကိုမှီပြီးမှဖြစ်တာပါတဲ့မျက်စိမရှိရင်မြင်စိတ်မဖြစ်ပါဘူးတဲ့မယုံရင်မျက်စိကန်းကြည့်မျက်စိကန်းရင်မြင်တာနဲ့ပတ်သက်ပြီးစိတ်ဖြစ်ကိုမဖြစ်ဘူးနားပြီးရင်ကြားတာနဲ့ပတ်သက်ပြီးစိတ်ဖြစ်ကိုမဖြစ်ဘူးအခုကိုဗစ်ကာလမှာကိုဗစ်ဖြစ်ကြတယ်အခုလည်းကိုဗစ်ကမကင်းသေးပါဘူးကိုဗစ်ဖြစ်ပါပြီတဲ့အနတ်မရတော့အနတ်မရတော့ဘလောက်ပဲမျက်စိထဲမှာဟင်းကိုမြင်အဲ့ဒီဟင်းရဲ့အနတ်သူမရတော့ဘလို့အနတ်ရှိတယ်သူမသိဘူးအဲ့ဆိုအဲ့အနတ်နဲ့ပတ်သက်ပြီးနန္ဒီစိတ်ပြောမှာပေါ့မှုလိုက်တာနန်းလိုက်တာမကောင်းဘူးကောင်းတယ်ညံတယ်စသည်ဖြင့်သူမသိနိုင်ဘူးအရသာကတချို့ပုဂ္ဂိုလ်တွေစားစရာမလိုပဲအနတ်ခံတာနဲ့သိတယ်တဲ့နော်ဒါကြောင့်မို့မျက်စိနားနှာခေါင်းရှာကိုယ်တန်ပစ္စည်းနေမယ်ဆိုရင်ဖြစ်เสียစိတ်မှမရှိတော့တာမျက်စိချင်းမျက်စိနဲ့ပတ်သက်တဲ့စိတ်ဖြစ်မှာပေါ့ဒါကြောင့်မို့မျက်စိနားနှာခေါင်းရှာကိုယ်ဆိုတဲ့သဘောတရားတွေဟာမြင်စိတ်ကြားစိတ်ရဲ့ဖြစ်ရမို့လို့အာရဏအကြောင်းလို့ခေါ်ပါတယ်ဒါကြောင့်မို့စက္ကုစတဲ့အကြောင်းတွေမရှိဘူးဆိုရင်စက္ကုဝိညာဉ်စတဲ့စိတ်စေတသိက်တရားတွေဖြစ်မှာမဟုတ်ဘူးဒါကြောင့်မို့တဲ့စက္ကုစတဲ့အရာတွေဟာစက္ကုဝိညာဉ်စတဲ့စိတ်စေတသိက်တရားတို့ဖြစ်ပေါ်ခြင်းအကြောင်းဖြစ်လို့အာရဏဒါဘာကြောင့်ပြောနေတာလဲဆိုတော့လူတွေအတွေ့အထဲမှာပေါ့နော်ငါးကြောင့်ဖြစ်တဲ့ထင်တာမဟုတ်ဘူးမြင်လို့မြင်စိတ်ဖြစ်တာအဲ့တော့ငါမြင်တယ်ငါမြင်တာမဟုတ်ပါစက္ကုပ္ပဒါရမြင်တာငါသိတာမဟုတ်ပါဘူးစက္ခုဝိညာဉ်ကိုမှီပြီးတော့သိစိတ်ဖြစ်တာပါအဲ့ဆိုဒိဋ္ဌိကင်းသွားတာပေါ့ငါမြင်တာမှမဟုတ်တာမျက်စိမြင်တာလေတချို့ပြောမယ်ဒီလိုကြည့်တာငါမြင်တာမဟုတ်ပညာတော့ရှိတယ်ကိုယ့်ရဲ့ခန္ဓာနဲ့ကြည့်တဲ့အကြည့်ကိုကြတော့ကိုယ်တိုင်တောင်းဝင်ယူရတယ်ဘယ်သူကြည့်တာလဲငါကြည့်တယ်ပေါ့ဉာဏ်နဲ့ကြည့်တဲ့အခါမှာကြတော့ငါကြည့်တာမဟုတ်ဘူးမျက်စိကရူပယုံကိုမြင်လို့မြင်စိတ်ဖြစ်တာငါဆိုတာမရှိဘူးဒီလိုမျိုးနေရာဌာနဆိုတဲ့အ내သဘောကြောပြောရတရားဆိုတဲ့အ내သဘောစုဝေးရအရက်ဆိုတဲ့အ내သဘောကောင်းစွာဖြစ်ရရက်ဆိုတဲ့အ내သဘောအကြောင်းဆိုတဲ့အ내သဘောဟာအာရဏပါပဲဒါဆိုရင်အာရဏအဓိပ္ပာယ်ကိုနားနဲ့တလို့မှတ်ထားလိုက်အကြောင်းလို့မှတ်မလားတရားလို့မှတ်မလားဖြစ်ရလို့မှတ်မလားဘယ်လိုပဲမှတ်မှာတခုစညစက္ခအယတနာမျက်စိသည်စက္ခုဝိညာဉ်စိတ်ရဲ့ဖြစ်ကြောင်းလဲမှတ်ရင်တော့တယ်အများကြီးမှတ်เสียတာလို့ဘာဖြစ်လို့မြင်စိတ်ဖြစ်တာလဲမျက်စိကြောင့်မြင်စိတ်ဖြစ်တာပေါ့ဘာဖြစ်လို့ကြားစိတ်ဖြစ်တာလဲနားကြောင့်ကြားစိတ်ဖြစ်တာပေါ့ဒါလည်းလုံလောက်တာပါပဲဒါကာရဏဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီးတော့နံပါတ်2လက္ခဏာပြဝေဘန်ဆုံးဖြတ်ပုံစက္ကုစတဲ့အရာတို့ရဲ့လက္ခဏာကိစ္စပိစုပတ္ထပရဒ္ဓကိုခန္ဓာနေတ္တမှာပြဆိုခဲ့တဲ့အတိုင်းမှန်လိုက်ပါပြန်ကြည့်ပေါ့တတ်တာပြန်လည်းမကြည့်ပါဘူးစိတ်ချပြန်မကြည့်ဘူးပြီးတော့12ပါးမြတ်သာရှိခြင်းအဖြစ်ဝေဘန်ဆုံးဖြတ်ပုံဘာဖြစ်လို့အာရဏကို12ပါးတဲ့ဟောတာလဲ13ပါး14ပါးဟောပါလားသို့မဟုတ်10ပါးတဲ့ဟောပါလားပမာဆိုကိုနဝင်ကြည့်အောင်9ပါးတဲ့ဟောပါလားအဲ့လိုအထွန်းတက်တဲ့ပုဂ္ဂိုလ်ရှိလာမှာဆိုတော့တာဝတ္တတော့ထို12ပါးမြတ်တာရှိခြင်းအဖြစ်ဆိုတာဟာတဲ့အာရဏတွေဟာ12ပါးအောက်ယောဂီလည်းမရှိနိုင်ဘူးတဲ့
Sanapale Bobby machine wood or Yorama. Homo Biangile. To Yama Domishan, Kumasha. Yesi, Na, Nakao, Sha, Ko. Mamiara said. Messiga Mimabo, Naga Jamabo, Nakao and Nayame, Zaga, Same, Kuga Time, Ayman Savan Penny. Pero say to the Parliament, do my ball. Didn't she might do the common to come. You let do that. But do it with you. You have it, Jack, you can do that. She was him, me and both Jabo, do any that, she can shim. As was no Kana Mashajiledo, a Kanga chopper, a tiger chopper. A Kanga Sakubaraga, a can, to buy what a die. Ladado. ဖြစ်တာပေါ့မတိုက်ရင်ပဲဖြစ်ပါမယ်ဒါပေမဲ့တိုက်တိုင်းဖြစ်တာတော့မဟုတ်အခန့်ရှိမှဖြစ်တာမျက်စိကိုရူပါနဲ့တိုက်တယ်အတန်မကြောက်ဘူးလေမျက်စိကအတန်မကြောက်ဘူးနားကရုပ်ကိုမမြင်ဘူးဆိုင်ရပဲဒါကြောင့်မိုးစလုံးမှာအခန့်က6ပါးတည်းရှိတာဒါဆိုရင်အခန့်6ပါးချင်းအတိုက်လည်း6ပါးပဲရှိမှာပေါ့အဲစုစုပေါင်း12ပါးတည်းရှိတာရှော့လို့လည်းမရဘူးပို့လို့လည်းမရဘူးဆိုတော့နာနဲ့ဖြည့်ရှင်းချက်စက္ကူစားတဲ့အရာတွေဟာလည်းပဲသဘာဝဓမ္မတို့ချီးတာဖြစ်တဲ့အတွက်ဓမ္မရဏလို့ဟောတဲ့နာမဟုတ်ဘူးလားဘာဖြစ်လို့ဓမ္မရဏလို့မဟောဘဲနဲ့အာရဏ12ပါးလို့ဟောတာလဲဓမ္မရဏဆိုတာသဘာဝနဲ့ရှိနေတာကိုပြောတာစကုသောတာကဏ္ဍဇေဝကာယရူပတတကဏ္ဍတတဖောတ္တပဆိုတာသဘာဝပဲမဟုတ်ဘူးလားဘာဖြစ်လို့12ပါးဟောတာတော့ထပ်ပြီးဟောလိုက်သဘာဝတဲ့တခုနဲ့ဟောပေါ့အဲ့လိုရစ်လာရင်ဖြည့်ရှင်းဖို့ဖြည့်ရှင်းချက်ကာယဝိညာဏကာယ6ပါးတို့ရဲ့ဖြစ်ရာဒွါရနဲ့အာကိုပိုင်းခြားပြီးပြတော့ဘူးလို့တော့ကြောင့်အာနာ12ပါးဟောတယ်ဝိညာဏကာယဆိုတာကစကုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်ပြီးတော့မနောဝိညာဉ်ဆိုပြီးတော့စိတ်ရဲ့ဖြစ်ပုံ6မျိုးဟုတ်ပြီနော်တိစကုဝိညာဏဝိထိမှာအကျိုးဝင်တဲ့စကုဝိညာဏကာယရဲ့ဖြစ်ရဒွါရစက္ခာယတနာပဲမြင်စိတ်ရဲ့ဖြစ်ရစက္ခာယတနာပေါ့ဆိုလိုတာသောတာနဲ့မဆိုင်ဘူးမြင်စိတ်ရဲ့ဖြစ်ရသည်စက္ခာယတနာပဲအာယုံလည်းပဲရူပယနာပဲဖြစ်မှာပေါ့မျက်စိနဲ့ဟာရူပယနာမြင်ပါလေမြင်လို့ဖြစ်မှာလဲမြင်စိတ်ပဲဖြစ်မှာပေါ့တဲ့ဒီတိုင်းပဲသောတာကာဏဇေဝကာယငါးခုစလုံးတွားလိုက်အတူတူပဲနာဟာအတန်ပဲကြားမှာပေါ့တဲ့ကြားရင်ကြားစေပဲဖြစ်မှာလေတဲ့အပေါ်မဖြစ်ဘူးတဲ့နှာခေါင်းကနာပဲရမှာပေါ့နှာခေါင်းကမြင်တာထုံးစံမှမရှိပဲနဲ့နှာခေါင်းကမြင်လို့မရဘူးလေသူစွမ်းနေသူကိုဒါဆိုရင်နှာခေါင်းကအနံ့ပဲရမှာပေါ့အနံ့ရရင်အနံ့ရတဲ့စိတ်ဖြစ်မှာပေါ့တဲ့ပါဇာဆိုတာကရတာသိမှာပေါ့တဲ့ရတာသိရင်ရတာသိစေဖြစ်မှာပဲတဲ့ပြီးတော့ကိုယ်ဆိုတာထိရင်သိမှာပေါ့မထိရင်မသိဘူးလေထိရင်ထိသိစေဖြစ်မှာပေါ့တဲ့ဒါတင်းနှင်းတောင်းလေးကတူတူပဲနောက်ဆုံးမနောဝိညာဏဝိထိစိတ်ကိုပြောတယ်6ခုမြောက်မနောဝိညာဏကာယရဲ့ဖြစ်တော်တာဘဝင်စိတ်ဆိုတဲ့မနာယတနာရဲ့တစ်စိတ်တစ်တာဘဝင်စိတ်ဆိုတာကဘဝရှင်သန်နေလို့စိတ်ဖြစ်တာပေါ့သိနေရင်စိတ်မဖြစ်ဘူးလေအာယုံဟာလည်းပဲစကုဝိညာဉ်စသည်တို့နဲ့မဆက်ဆံဘူးတဲ့ဟုတ်တယ်လေမြင်နေတာမဟုတ်ကြားနေတာမဟုတ်လေတွေ့တာရဲ့မြင်တာကြားတာမှမဟုတ်တာဒီလိုမျိုးဝိညာဏကာယ6ပါးတို့ရဲ့ဖြစ်ရာဒွါရနဲ့အာယုံပိုင်းခြားပြီးပြခြင်းလို့တဲ့ဓမ္မရဏတို့သိတံမဟောပဲနဲ့အာရဏ12ပါးတော့ဟောတာပေါ့တဲ့ဓမ္မရဏလို့ပြောပြီးဆိုရင်မြင်စိတ်လည်းမရှိဘူးကြားစိတ်လည်းမရှိဘူးတိတိပဲရောက်နေမှာပေါ့တကူလို့ရှိတာပေါ့လေတိတ်တုံးပြီဆိုတော့ဟုတ်မှာပေါ့ခက်တာတိတ်တုံးမှတော့မှစိတ်ကမရှိဘူးလေဥစဉ်တော့ခန္ဓာကိုယ်မှာရောလို့မရတဲ့စိတ်တွေရှိတယ်မြင်တာမြင်စိတ်ပဲကြားတာကြားစိတ်ပဲအဲကြောင့်ငါမြင်တယ်ငါကြားတယ်ပြောတာပေါ့အရာရာကိုဥစဉ်တော့တခုတည်းပြောလို့မရဘူးလေမြင်လို့မြင်တယ်ပြောတာကြားလို့ကြားတယ်ပြောတာလေအဲ့ဒါကိုမြင်ကြားကြားအားလုံးကသိတယ်ပြောလို့မရဘူးမြင်လို့သိတာကြားလို့သိတာတူမှမတူတာဥစဉ်စာသင်တဲ့အခါမှာမြင်နဲ့မြင်ရတယ်ကြားလဲကြားတယ်မြင်မှသိတာကိုမြင်သိခေါ်တယ်ကြားမှသိတာကိုကြားသိခေါ်တယ်မမြင်မသိဘူးမကြားရင်မသိဘူးလေဗျာအဲကြောင့်မို့ဖြစ်ပုံကတစ်ခုနဲ့တစ်ခုမတူတာမို့လို့တဲ့အာရဏ12ပါးဟောတာပေါ့တဲ့ပြီးတော့အစဉ်အပြည့်ဝေဖန်ဆုံးဖြတ်ပုံနဲ့အာရဏ12ပါးအစဉ်ဥပတိကမအစဉ်5ပါးထဲမှာဒေသနကမှာဟောစဉ်ပါပဲအာရဏဟောစဉ်ဣဇတိကယတနာဘိုင်ရယတနာထဲမှာဣဇတိကကိုပထမဆုံးဟောတယ်ဣဇတိကဆိုအတွင်းဘိုင်ရဆိုအပြင်
အတွင်းအပြင်နှစ်ခုရှိတဲ့ထက်မှာအတွင်းကိုအရင်ဟောတယ်မယုံကြည်တယ်လေသက္ခါရဏရူပယတနာသကုတ္တရကဏ္ဍစေဝကာယခန္ဓာမှာရှိတာကိုအရင်ပြောလိုက်ပြီးမှရူပတရကဏ္ဍရတနောက်မှလာတာကိုပြီးတော့အစ္ဆတိကယတနာထက်မှလည်းပဲသက္ခါရဏမြင်ခြင်းထိပါခြင်းနဲ့တကောကဖြစ်တဲ့ရူပမြင်အာယုံရှိတဲ့ဖြစ်ကြောင့်ထင်ရှားပေါ်လွင်တယ်ဒါကြောင့်မို့သက္ခဏကိုအရင်ဟောတာပေါ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အချက်6ချက်တည်းမှာဘာဖြစ်လို့စက်ကိုအရင်ဟောတာလေမြင်လာကြတော့ထင်ရှားတယ်လေမျက်စိသာဖွင့်လိုက်မကြသေးဘူးအနံ့မရသေးဘူးဆိုမှမြင်တာစိတ်ထင်ရှားတယ်ဖွင့်ချလိုက်နောက်ဖွင့်လာတာပဲအတန်ရှိမှနားကြတာလေခန္ဓာမှာလေမျက်စိနားနှာခေါင်းရှာကိုအကုန်ဖွင့်ထားတာနော်ပိတ်ထားတာမဟုတ်ဘူးဦးဇင်းတို့ဖွင့်ထားတာဒါမဲ့အတန်လာမှနားကြားတာဖွင့်နိုင်ရင်တူတော့မျက်စိလည်းဖွင့်တာနားလည်းဖွင့်တာနော်ဖွင့်နိုင်ရင်တူပြီမယ်တဲ့ထင်ရှားတာကြတော့မျက်စိကပိုထင်ရှားတယ်ဟုတ်တယ်နိုင်ရမှာအနက်ရရင်နှာခေါင်းတော့ကမှရမှာပေါ့နိုင်ရချုံမချုံသိရင်သွားရမှာသိမှာပေါ့မထင်ရှားဘူးလေနိုင်ရမာလာပြောလာသိရင်ဆိုသွားထီမှာသိမှာပေါ့ဒါကြောင့်မို့တဲ့ဣဇတိကယတနာထဲမှာသက္ကနာအထင်ရှားဆုံးပဲဒါကြောင့်မို့သူ့ကိုအရင်ဟောတာပေါ့တဲ့ပြီးတော့မြင်ခြင်းကမရှိထိပါခြင်းနေတဲ့ကောဖြစ်တဲ့သတ္တယုံရင်အာရုံဖြစ်တဲ့သောတာယတနာကိုဟောတယ်ဟုတ်တယ်အတန်တော်ဆိုတာနဲ့အနတ်မြောက်ခင်အတန်ကြားပြီလေမြင်တော့မမြင်ရဘူးလေမြင်ရတဲ့ထက်မှဆိုရင်စက္ခုကအရင်ဆုံးမမြင်ရတဲ့အရာထက်မှဆိုရင်တော့သောတာအရင်ဆုံးကာဏကနောက်မှရှာဆိုတော့ပို့ဆိုလေဒါအထိမှပေါ်အပေါ်တင်မှတရားခဲလေးကိုလဲနေအပေါ်မှာလုံနေတရားသာသိကိုမသိဘူးထိလိုက်မှသိတာခန္ဓာကိုယ်လည်းဒီတိုင်းပဲဥပမာရှိတဲ့တရားဝတ္ထုနဲ့ကိုယ်သွားထိမှသိမှာဟုတ်ဒါကြောင့်သူကနောက်မှဖြစ်တာတနည်းတဲ့အမြဲဆုံးမြင်ခြင်းတဒနာနုတ္တရိယတရားအမြဲဆုံးကြားခြင်းသဗ္ဗနာနုတ္တရိယတရားတို့ရဲ့အကြောင်းဖြစ်ပြီးတော့လွန်စွာကျေစုများတဲ့အတွက်အစ္ဆတိကယတနာထင်မှာစက္ခုနဲ့သောတာကိုအရင်ဆုံးဟောတာမြင်ကြားနှစ်ခုတရားနာတာပဲဖြစ်ဖြစ်တရားကျင့်တာပဲဖြစ်ဖြစ်မြင်တာနဲ့ကြားတာနဲ့တရားတွေရနိုင်တယ်ဒါကြောင့်ခန္ဓာတွေကျေစုများလို့တဲ့စက္ခုနဲ့သောတာကိုအရင်ဟောတာပါပြီးမှအစဉ်တိုင်းဂါဏစတဲ့အာရဏ၃ပါးကိုဟောတာပါစက္ခရဏစတဲ့အာရဏ၅ပါးလုံးရဲ့ကျက်စားရအာရုံဖြစ်လို့နောက်ဆုံးမှမနာယတနာစိတ်ကိုဟောတာပါတနည်းအားဖြင့်ဝိညာဉ်၆ပါးတို့ရဲ့ဖြစ်ပေါ်ပုံကိုပိုင်းခြားသောအဖြစ်အာရဏစနစ်ပေါ်ဟောစဉ်ကိုမှတ်သားထားနိုင်ပါတယ်ဘုရားဟောပေါ်အာဂမယုတ်တိစကားနဲ့ပြောရမယ်ဆိုရင်မျက်စိနဲ့အဆင့်ကိုဆွဲပြီးတော့စကုဉ္ဉ်ဖြစ်တယ်နားနဲ့အသံကိုဆွဲပြီးတော့သောတာဝိညာဉ်နှာခေါင်းနဲ့အနတ်ကိုဆွဲပြီးတော့ကာဏဝိညာဉ်ရှာနဲ့အရသာကိုဆွဲပြီးတော့ဇေဝဝိညာဉ်ကိုယ်နဲ့အတွေ့ကိုဆွဲပြီးတော့ကာယဝိညာဉ်မနနဲ့ဓမ္မတဘာကိုဆွဲပြီးတော့မနောဝိညာဉ်ဖြစ်တယ်ဒီလိုမျိုးဝိညာဉ်6ပါးဖြစ်ပေါ်ပုံကိုပိုင်းခြားတဲ့အနေနဲ့အာရဏစနစ်ပါကိုအစဉ်တန်းဟောတာပါလိုက်မှန်းရတာလို့ဘလို့ကိုရှုပ်နေတာပဲဒါပေမဲ့တရားမကျင့်တဲ့ပုဂ္ဂိုလ်တွေရှုပ်တာမှန်ပေမဲ့တရားကျင့်တဲ့ပုဂ္ဂိုလ်တွေတော့မရှုပ်တော့ဘူးဗျလေ့ကျင့်နေတာမြင်လို့မြင်စိတ်ဖြစ်တာကြားလို့ကြားစိတ်ဖြစ်တာအဲ့ဒီမြင်ကြားတဲ့ထဲမှာငါဆိုတာမရှိဘူးဆိုတာကိုမြင်နဲ့တော့တွေ့တာတရားမှန်တဲ့ပုဂ္ဂိုလ်တွေသိကျေးဇူးရှိတယ်မြင်စိတ်ဖြစ်တယ်ငါမှလေမြင်စိတ်ဖြစ်တယ်ဘာကြောင့်ဖြစ်တာလဲမြင်လို့ဖြစ်တာပေါ့ဘာကိုမြင်တာလဲရူပယုံမြင်တာဟောစက္ခုကရူပမြင်လို့မြင်စိတ်ဖြစ်တာအဲ့ဒီတစ်ခုမှငါမပါဘူးပဲသောတာပန်လည်းဒီတိုင်းပဲနားရှိလို့ကြားတာကြားလို့ကြားစိတ်ဖြစ်တာပမာလဲငါအသိစိတ်မှတ်နိုင်တာပေါ့ဒါတရားမှတ်တဲ့ပုဂ္ဂိုလ်တွေတော့အတော်ကိုကျေးဇူးများတဲ့တရားဒါပေမဲ့တရားမမှတ်တဲ့ပုဂ္ဂိုလ်တွေတော့ပြင်းစရာတရားတစ်ခုပဲဘာပြောနေမှလည်းမသိဘူးပေါ့ဘုရားဝါဒယူတဲ့ပုဂ္ဂိုလ်တရားကခန္ဓာမှာဖြစ်နေတဲ့အရာကိုသိထိုင်ပိုကောင်းတာပေါ့ခန္ဓာဆိုတော့ကိုဖန်တီးတာမဟုတ်ဘူးကံဖန်တီးတာဒါကံဖန်တီးတာလည်းအောစရာကောင်းတယ်စနစ်သိကြတာပဲမျက်စိနာနဲ့ကောင်းရှာကိုဖန်တီးတာလည်းအောစရာမြင်စရာကြားစရာကိုဖန်တီးတာလည်းအောစရာဒါကြောင့်ကုသိုလ်အကုသိုလ်ကံဆိုတာကမြင်တဲ့အခါမှာလည်းပဲကောင်းတာမြင်မကောင်းတာမြင်ကွာသွားတယ်ဒါကြောင့်မို့မျက်စိရှိရင်မျက်စိအကြည့်လည်းကောင်းဖို့မြင်စရာလည်းကောင်းဖို့အတွက်ကုသိုလ်လုပ်ရတယ်အဲ့ဒါမှကုသလဝိပဲဖြစ်မှာပေါ့ဟုတ်ပြီနံပါတ်5အကျဉ်းအပြည့်အဝေဖန်ဆုံးဖြတ်ပုံအာရဏစနစ်ပေါ့အကျဉ်းအပြည့်ဝေဖန်ဆုံးဖြတ်မယ်ဆိုရင်မနာယတနာနဲ့ဓမ္မယတနာတစ်စက်တည်း
တတိတာကိုနံလို့မှတ်ကျွင်းတဲ့အာရဏကိုကြတော့ရုပ်လို့မှတ်ခန္ဓာ၅ပါးမှာရုပ်နံခွဲတယ်လို့ပဲရူပခန္ဓာကရုပ်ကျန်တဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်ကနံလို့ခွဲတယ်လို့ပဲတဲ့မနာယတနာဓမ္မယတနာတစ်စိတ်တည်းသားကြတော့နံလို့မှတ်လိုက်ပါသခါရဏသောတနာခန္ဓာနဲ့ဇေဝကာယတနာရူပသတ္တခန္ဓာရတနာဖောထဘာယတနာအဲ့ဒီအာရဏ7ပါးကြတော့ရုပ်လို့မှန်တယ်ဒါကြောင့်မို့ခန္ဓာ၅ပါးမှာရူပခန္ဓာရုပ်ကတပါးတည်းရှိတာလားလို့ဒီတဲ့ပုဂ္ဂိုလ်တွေ့တယ်ရုပ်ကတပါးတည်းဟုတ်တာမဟုတ်ပါဘူးကွာရှိတာမဟုတ်ပါဘူး10ပါးရှိတာပါအတွင်းမှာကသကုသောတာခန္ဓာဇေဝကာယအပြင်မှာကရူပသတ္တခန္ဓာရတဟောတာပါဆိုလိုတာကခန္ဓာမှာဆိုရင်မျက်စိနားနှာခေါင်းရှားကိုယ်ပေါ့အပြင်မှာဆိုရင်မြင်စရာကြားစရာအနံ့ရစရာစားစရာထိစရာပေါ့ဟုတ်ပြီနော်ပြီးတော့နံပါတ်6အကြအပြည့်ဝေဖန်ဆုံးဖြတ်ပုံစက္ခာယရဏဟာအမျိုးစံအလိုအပ်ပြည့်စကုပ္ပဒါရတစ်ပါးတည်းရှိတာပါပဲတဲ့ဒါပေမဲ့အကြောင်းဂတိနိကာယပုဂ္ဂိုလ်နဲ့ခွဲလိုက်မယ်ဆိုရင်အဆုံးပညာမရှိဘူးတဲ့ဟုတ်တာပေါ့လူတယောက်နဲ့တယောက်တော့မှမျက်စိကတူတာမှမဟုတ်ပဲနဲ့ဒါဆိုရင်ခန္ဓာရေပေါင်းလိုက်နေတာမဟုတ်ဘူးဒီလိုပါပဲသောတာယတနာကာယနာဇေဝနာကာယနာတွေဟာလည်းပဲစက္ခဏာတိုင်းပါပဲမနာယတနာဟာကုသိုလ်အကုသိုလ်ဝိဘကရိယာနဲ့ခွဲခြားမယ်ဆိုရင်89ပါးစိတ်89ပါးပြောတာတနည်း120ပါးရှိပါတယ်ဒါပေမဲ့စက္ကုစားတဲ့ဝတ္ထုဒုက္ခပရိပဒစတဲ့ခွဲခြားမယ်ဆိုရင်အဆုံးပညာမရှိဘူးတဲ့ဟုတ်တယ်လေမြင်တဲ့အခါမှာဖြစ်တဲ့စိတ်ချင်းတူမှမတူကြတာကိုအဲ့လိုသာခွဲခြားလိုက်မယ်ဆိုအိုးမနေဘူးတဲ့လိုက်လို့ကိုပြီးမှမဟုတ်ဘူးပေါ့ရူပယတနာတရဏခန္ဓာရတနာရတယတနာတွေဟာဝိတဘာကကံစားတဲ့အကြောင်းတို့ကြောင့်ခွဲခြားမယ်ဆိုအဆုံးပညာမရှိဘူးတဲ့ဟုတ်တယ်ရူပယတနာဆိုမြင်စရာနေတာမဟုတ်ဘူးခန္ဓာမှာအလှပြင်ထားတာပဲကြည့်လိုက်။အိုးစုံနေတာပဲ။နာမဆိုငကအိုးရှုပ်ရှက်ကနဲ့မြင်စရာကြီးပဲ။ဘာဖြစ်လို့လူတွေအလှပြင်တာလဲ။မြင်တဲ့အခါမှာဒီကောင်းအောင်ပေါ့။ဒါဆိုရင်လူမှန်တယ်မြတ်တပုံစံနဲ့ပြင်ပေါ့မဟုတ်ဘူး။သူကြိုက်တဲ့တန်းသူပြင်နေတော့အော်မြင်စရာနဲ့ပတ်သက်ပြီးပြောမှဆိုအဆုံးပညာမရှိဘူးတဲ့။ပြီးတော့ဖောရဘယတနာပထဝီတွေတော့ဝါရောတို့အလိုအပ်3ပါပဲရှိတယ်။ပထဝီဆိုတာအမှားပြောတာအပြောအမှားကိုထီလို့ရတယ်တေသောအပူအေးကိုထီလို့ရတယ်ဝါရောတွန်းကန်လှုပ်ရှားတာကိုထီလို့ရတယ်ဒါပေမဲ့အကြောင်းစတဲ့အနေနဲ့ခွဲခြားမယ်ဆိုအဆုံးပညာမရှိဘူးတဲ့ဟုတ်တယ်မှားတာအမျိုးမျိုးရှိတာကိုပြောတာလည်းအမျိုးမျိုးရှိတာလေဓမ္မရဏဝေဒနာတင်ညာသင်္ခါရခန္ဓာဒုက္ခမယောနိဗ္ဗာန်တို့ရဲ့သဘောအဖြစ်ခွဲခြားမယ်ဆိုခွဲခြားခြင်းထူးခြားမှုခွဲခြားခြင်းတို့နဲ့ခွဲခြားမယ်ဆိုတော့အဆုံးပညာမရှိဘူးတဲ့ဟုတ်တော့ဗျာခန္ဓာတရားနဲ့တရားမတူဘူးပြီးတော့စိတ်ကလည်းတယောက်နဲ့တယောက်မတူဘူးအဲကြောင့်ခန္ဓာကွယ်ပြားပုံစိတ်ကွယ်ပြားပုံနဲ့ပြောမယ်ဆိုရင်တော့အဆုံးပိုင်းတာမရှိခွဲခြားနေရမှာပေါ့တဲ့အဲကြောင့်ပေါင်းလိုက်မယ်ဆိုရင်မျက်စိနားနဲ့ကောင်းရှာကိုကိုယ်မှလည်းမျက်စိနားနဲ့ကောင်းရှာကိုနားမှလည်းမျက်စိနားနဲ့ကောင်းရှာကိုဒါမဲ့ကံနဲ့ကြည့်မယ်ဆိုရင်လူမျက်စိနတ်မျက်စိခွေးမျက်စိကွာသွားမှာပေါ့တဲ့ပြီးတော့နဘက်ကောင်ရှုမှတ်အောင်ပုံအပြည့်ဝေဖန်ဆုံးဖြတ်ပုံမလာမသွားပြီရှုပေါ့သင်္ကတနာမရတဲ့အာရဏမှန်တယ်များတို့ကိုအနာဂမနတော့မလာတော့အဖြစ်လည်းကောင်းအာနိဂမနတော့မသွားအဖြစ်လည်းကောင်းရှုမှတ်ပါတယ်လာလဲမလာသွားလဲမသွားပုံစံနဲ့မှတ်ပါတယ်အာရဏတို့ဟာဥပခဏရှေ့ပိုင်းအခြားရဒေတာတို့တခုစီမှဆက်ရောက်လာတာမဟုတ်ဘူးဒီလိုပါပဲဘင်ခဏနောက်ပိုင်းအခြားရဒေတာတခုစီတို့သွားတာလည်းမဟုတ်ပါဘူးတကယ်တော့အာရဏတို့ဟာဥပခဏရှေ့ပိုင်းနဲ့သင်္ခဏနောက်ပိုင်းဒီနှစ်ခုရဲ့အလက်မှာသာအကြောင်းလဲဆိုတာဖြစ်ပေါ်လာတဲ့အတွက်မြည်သည့်ပုဂ္ဂိုလ်တဦးတယောက်ရဲ့အလိုဆန္ဒများလက်လျော့မှုရှိပဲဖြစ်ပေါ်လာတာပါဒီလိုမျိုးအာရဏတို့ကိုမသွားမလာသွားပြီးရှုမှတ်ဆင်ခြင်ပါသူပြောတာတော့ဒီလိုတော့ဟုတ်နေတာပဲဖြစ်တီပြည့်နေမှဖြစ်ကဥပတ်ခေါ်တယ်တီကထီခေါ်တယ်ပြက်တာဘင်းခေါ်တယ်ရုပ်ပြောနံပြောဖြစ်တီပြက်ရှိကိုရှိတယ်ဆိုလိုတာကဥပတ်ထီပင်ပေါ့လေဖြစ်လာမယ်ဒီနေမယ်ပြက်သွားမယ်အရာတိုင်းဟာဖြစ်တီပြက်3ခုပဲရှိတယ်ဒီတက်ပိုမရှိဘူးဖြစ်ရဲ့ရှေ့မှာလည်းမရှိဘူးပြက်ရဲ့နောက်မှာလည်းမရှိဘူးအဲ့ဆိုဗမာရှိမှလည်းတည်တဲ့ခဏမှာပဲရှိတာပေါ့ဒါပေမဲ့အမြဲတမ်းတည်တာမဟုတ်လေဖြစ်ဒီပြက်ပြီးသွားပြန်ပြီနောက်ထပ်ဖြစ်ဒီပြက်ပြီးသွားပြန်ပြီဒါကြောင့်လို့ဆိုတော့ဝီထိနဲ့ကြည်ရဝီထိဆိုတာဖြစ်စဉ်
say a witty leshide, Joya witty leshide. Say witty Mazin, Ukuma Biomesuno, Saku Dwara witty, Minda Kama Pite, witty Milbo. Ida boy when Asalana Sati Piet, second chip. And the second chama, Talon Zima, Uba, tea, bean, so be the Barago. Pit dibia being Jadwabi, now tap, pit dibia pina, a yinga pit dibia ho. Did I make Dudia pit dibia, Pitwine, now Tadia pit dibia pina. Tamatadia pit dibia di, Dudia pit dibia piamo, Panama pit dibia mo. Do the boat, do sound of Chini did the body, Daniel was she would have now will it, then she didn't get water. The eye of the water, a yinga chimney. She be never now tap. Die like him as Goramo. I think I pid no, home of you. Daniel, Zeno Kanagoma, Joe Mandemia, Nahmandemia, now ten of people. Thousand Shimia, was I see the lady. I think they pid her. Brand new lady. A home of wolf. At the tap it. Daniel Buama Nan Korea say to her, Nakama people, a car pid. Chimpia, the view of Doda Kanakana Pida no, and a Doda at the day, Uene Bulame, Yone Yolame. Maniga picked a Doda and a double and a hobo. And I'll go down a jingle pim nebu, Pibi de Kamale, now ma, Tapis or Tona, she would. Pidanima, Biao, Pidanima, Biao. Dago Dibus and Dia, my eye. Uria Bia Nyan or Koi, Uria Biazura, Piego, Biora. Sagara Pip Yabet to a Biora, P. D. Tabimet Dida, Tago, Mianolo. Can't even Milena Piadoi, there's the letter of Chakna Piadwara. Daniel got Pip Yadua, Dona, and Kanama, Jadenia, Chila. Nerea, Noa, Mashibu, Bakilo, Kanava Pida, oh, transferring the video to Messiga, dancing with Yinida, the to Bioma Bo. And see Mina Mo, the cozy Mina, Rabi men, Miano. A good no connection only, but table. Connection Macon, the GT the Pida. Matilda Diobe, Tilla Diobe leader. Do be. Do you have your faces, Lambibo, Aria? Are going, Sudaro, King and Nidabo, the Gedigar, Cozy Sutana. Pedaya Mandamani Dame, Pibi and Piedwara, Dabi met, Sunday the Lieutenant, oh, me one little the Akulella didn't below Leno, the good Tina, or Dilo Ledakama, or one Lieutenant, or one more babu, the Cozy, Pibi, doesn't follow Sanya, and then Tratati. That did it, Changere, she got Piedwa, now that did Chana, not that did Chana, no? Sego Chana Mobu, Jogo Chana Mohobu, Chila at the bay. Tajamo, that diga are going, Lua, Mohodaze, Milame, Hodaze, Lodome. No, Era would do a Biora, to Biora, Tabawago, you live Biora, who had a what dear Madakama, Jona, a Pibia, Mimian Pudo. Chipies Suda, again, the chat. He didn't allow TV, ma. Jadwara, Tina, oh, Chaco, began Yai. A Jaji Tida would deal, but Piabutina go, Pietava Bavia, and P. D. Piet. Who let the damage? She will let Malabu, she got it to my people, now go let Malabu, to the world to some rock, Pibi Piedama board. Peter, Atomu, John Jabara, gained in a shoebo, Tania Piet, Adanadrigo, needed Hakado, Atomu Kindo Apilago. Aja Barado, John Jabara, Keno Apilago, Shumamba. Sakuna Ruban Sada Yaria, Mado and Yor Somi, winning Pimes, Comelo, a chance in Shibu. Ubama Subazu, Minzia, Yoga Leve, disappear Palo to the Biobu. Mime, Missigale, disappear Melodua, Matamina Boo. Sakune Ruban Sada, Eddie Aranadria, Dwara and the Api Lagon, what on the Api Lagon, I on the Api Lagon, when you people the auto move, Mashibu, Miesibe Biobio, Mielome Biobio, Ruban Biobio. Maro Mijazo Ludu, Tamina, Mishibu. Jonja Gabara, Atomula Mishibu, the gate or Sakuna Ruban, do ya and your pounds of Bimes so in Saku and say a people are bed. Nino Pima board,
Meow, time in Hada, Maho, Luma Mahoda, Durigata, Baluja, time in Yala, woo, Tabi me, Kandama, she needed the boy, time in Hada, she would. Dilum people are Pit near you, Demeta, the boat, the Bawa, the bed. Dilum are not you out of Mujanja Gabarakin and Shuman, Minadi, Mimelo, Yobi, Minaram, yes, you point Mina. Jala did I may, Najamo, Aku, though, Jaja, Mapisi. Magona, Mika baby, Duria, Mamebu, Milai, Chebi, Piame Yave, Dabi met Duriga, Mamida, level, no, so any look. Jogana Mimbi, Galwabi, Najamo, said it at the land, Galwabi, at that Galwabi now. Say them as so any. Adaga night alone, hobu, the night located. Did I mean? Minga baby, Nizia, Galwabi. Papilo, Missidema, Mimido. Tomadorale, do not think that I go. Missida got trouble to a good. Tenzana Jarali. Missida Todabi, Mishida. Dabi me, Swanida, Messi Neswera Mohobu, Anatana Neswera. And mean then Yama, Takana. Charlie target line, mean judging and time in Talo, mean Jaram or Babu, Rubayonet, twin not mean my boy, that on a dream, Jama boy, that time in Haram Hope, Danamoku, and then forget. Shimia, the mother boy be what China and other don't Shima Kobiaba, look at her, Conjugal Coda. That's a national Jama boy, I mean Haram Hope, I never do the power and Pidam. Whenever Musambo, damn do what you're going to Musambo doing it. We have no. I young woman Musambo, the water. Uberman Abye Shubo, is that the guy not talk about who? Kamian Dua. Tinajan Duba, Chanajan Duka, Mars with Adama considered luminated Gabiaji of the water of the Shuman. Fire I not talk about Jaror, is that the guy not Tiago, Tiban, the Kaida, Joabu, Luya President, the cool of the water. Yeah. Who's no Kanagama? Yes, na Nakong, Sha, Kuzrash. Mesia Miaga, Ubayo, Naya Jaga, Tadayo, Nakoya, Nayaraga, Kanayo, Shaya Yada Diaga, Radayo, Kanawetiaga, Potabaya. Piro, Duyaga, Damayo. A dream Abina, a dream Majaro, Dua, Kamere. Piro, Duba, in the day, Duka, Chanda. A dreamer, that's when Babylon seen a beema she needed Aranaga. The cool Jabu Rubayanga Nebido, Messi Tegu and Bido, a tema she did that Dila Duda Saga, Yenya, he or Dabaso, Sude, Turondia Conaba, Photo Dara Milo Chedali. Many Baluchimale. The case when you say consider Ludia, but love by second she did your. Low their bones and a tumor be no. Roda Tolanabe. Let it she abe. Came out, let me be a no, Biada mean, let Biadali, I will mean Doda Pedale. Come on, boy. A being a young the corner Duramolo. Mesitega, when we do a temashide. Dada, Bela, Duda, Saga, Pinya, Hiri, or Daba, Kutugara, as a Bajanel, Roda Jankela. Nobody did that, Milo Chidabo, Mamma Chimne, Puma Shimia, you a child Chidababe. Pio Vidali, Milo Jalo Cheda. Akudori Pida the Mintian and Satido Pida. Tata Shimia, Kudo, Pito Pidabo. Come at the Kuja Buzu, did the dime, baby. Chesida, Pubianam Hobu. And I mean, Kama, Kudo Pidan, Agudo Pida, Pubian Beji. Agudo Pida, Pumiare, Danyamudua. You are Pede, Uzuri. Let's take up on the Boga Badias or the material washi. Yeah, Pupuli. Chanda Jipinida Tabi me 2 years Jogale, Nubom Yavare, Yangala Bude, Jogale Nudes only, Queen Tinago, who's in ideally cellos or a county for like Bali Lole.
အဲ့ဒါဖျားဟောရတယ်အေးသွားမလုံးနဲ့နော်အဲ့ဒီဦးစင်းလေးရတဲ့အမေကိုလည်းတတ်ပြီးပြီတဲ့အဖေကိုလည်းတတ်ပြီးပြီတဲ့ပြီးတော့ဘင်းကိုလည်းတတ်ပြီးပြီတဲ့တန်ပြေမှာသိုးသွန်းနေတဲ့သခိုးတွေကိုလည်းတတ်ပြီးပြီတဲ့တတ်ပြီးလို့သူရဟန္တာဖြစ်နေတာတဲ့ကောင်းရှုပ်သွားတာပေါ့ပါဏာတိပါဒဝေရမဏိတိခဗရသမာဓိယမိတရားကိုဟောတဲ့ပုဂ္ဂိုလ်တယောက်ကအမေကိုတတ်အဖေကိုတတ်ဘင်းကိုတတ်ပြီးတော့သခိုးကြဖို့တတ်တယ်ဆိုတော့ဘယ်လိုတတ်တာတော့ပြီးတဲ့အခါမှာဘုရားပြန်ဟောပေးတယ်အမေဆိုတာကတဏှာအဖေကမာနာဘင်းဆိုတာဒိဋ္ဌိအမေက produce မွေးပေးတာကိုတဏှာရှိလို့မွေးတာလေတဏှာမရှိရင်မမွေးဘူးလေမာနကတဲ့အဖေဆိုတဲ့ပုဂ္ဂိုလ်နဲ့တူတဲ့မာနအဖေကပစ္စည်းဥစ္စာရှာပြီးတော့အဲ့ဒီပစ္စည်းကိုသုံးနေသာသမီကနန်တက်တာလေငါတို့ချမ်းသာတာတကယ်ချမ်းသာတာအဖေရှာပေးတာကိုဒီတိုင်းပါပဲခန္ဓာမှာဖြစ်နေတဲ့ကြောက်မှုသဘောဟာအဖေနဲ့တူတယ်မာနအမေရောအဖေရောကပစ္စည်းကိုရှာတယ်မရှာပေးလို့မရဘူးဘယ်လိုလဲဆိုတော့ဒိဋ္ဌိခေါ်တဲ့ဘယင်းတဲ့ဘယင်းကနေပြီးတော့အုပ်ချုပ်နေတာတကယ်လို့တဲ့အဲ့ဒီအမေဆိုတဲ့တဏှာအဖေဆိုတဲ့မာနကဘယင်းကိုအခွန်မဆက်ဘူးဆိုရင်တဲ့သခိုးကြိုးဘိုးကြီးလှုပ်ပြီးတော့ဖြက်စီးတယ်အာယုံ6ပါးကိုပြောတာအဲ့ဒီအာယုံတွေရောက်ပြီဆိုရင်ဘလောက်ပဲစိတ်ကောင်းထားတယ်ပြောဒေါသဖြစ်လာတာပဲလောဘတက်လာတာပဲတဲ့အဲ့ဒါကြောင့်အာယုံတွေဟာအဖြတ်သမားအပြစ်မခံရဖို့မျက်စိကိုမိတ်ခိုင်းတာနားကိုပိတ်ခိုင်းတာဝင်နေတဲ့လေထွက်နေတဲ့လေမှာအာယုံစိုက်ခိုင်းတာထီလည်းမထီနဲ့လက်ကသွားထီမှာဆိုလို့လက်ကိုချုပ်ထားတာပေါ့လူဆိုပြောလို့မရဘူးလေမျက်စိကဖွင့်ခြင်းနဲ့နားကဆွင့်ခြင်းနဲ့လေမျက်စိဖွင့်လိုက်ပြီဆိုရင်ဘာဖြစ်မှမို့လို့လဲအကုသိုလ်ဖြစ်ဖို့ကသိကြသလောက်ပဲအဲ့ဒါကြောင့်သူကသုံးတယ်အစ္ဆရိကယတနာကိုထီပါတိုက်ခတ်တတ်တဲ့ယူဝကိုလူရဲ့ဖြစ်စီတတ်တဲ့ခိုးသားတခိုးဒါကြောင့်အဲ့ဒီယဟန္တာမှာအမေနဲ့တူတဲ့တဏှာလည်းကင်းသွားပြီအဖေနဲ့တူတဲ့မာနလည်းကင်းပြီပြီးတော့ဘင်းနဲ့တူတဲ့ဒိဋ္ဌိလည်းကင်းပြီတဲ့သခိုးနဲ့တူတဲ့အာယုံ6ပါးလည်းကင်းသွားပြီမမြင်ပြောတာမဟုတ်အဖြတ်မခံရတာ protect လုပ်ထားတာပေါ့ကာကွယ်ထားတာကိုတဲ့နော်ဒါကြောင့်မို့အတွင်းအာရဏ6ပါးအကောင်အပြအာရဏကအစိုးကိုမှရှိတာကဥစ္စာ9ပါးရှိတယ်နော်ပါဒာသီလသုတ္တစာကပညာဟိရိဩတ္တပဒါကတန်ဖို့ဖြတ်လို့မရတဲ့ဥစ္စာတကယ်ဆိုရင်လူတယောက်ကအကုသိုလ်မဖြစ်သင့်ဘူးလေအပက်မကြသင့်ဘူးဘာဖြစ်လို့အကုသိုလ်ဖြစ်တာလဲဖြည့်ဆည်းခံရတာပြီးတော့ခုနပြောတဲ့သတ္တဘုရားတရားသံဃာယနာသုံးပါးကိုယုံပါတယ်ဆိုတဲ့စိတ်လည်းပျောက်သွားတာဒေါသဖြစ်လာတာပေါ့ဘုရားဆိုတဲ့ပုဂ္ဂိုလ်ကဒေါသဖြစ်ခိုင်းတာမှမဟုတ်တာမေတ္တာပူခိုင်းတာလေဘာဖြစ်လို့ဒေါသဖြစ်တာလဲခိုးခံရတာတဲ့တတ္တဆိုတဲ့ဥစ္စာခိုးခံရပြီတဲ့တချို့ကြတော့ကိုကျင့်တရားပြပြတာလေဘာဖြစ်လို့ပြပြတာလဲဆိုတော့သီလကိုအာယုကခိုးသွားပြီတချို့ကငတုံးငအာယဖြစ်နေလို့ဘာဖြစ်လို့အားတာလဲဆိုတော့အာယုံတွေကသူ့ကိုတုံးအားစေတာတဲ့တချို့ကြတော့ကက်စီနေတဲ့မပေးခြင်းမကမ်းခြင်းဘူးတဲ့အာယုံကမပေးခြင်းမကမ်းခြင်းအောင်လုပ်တာပေါ့တဲ့ဟုတ်တာပေါ့ဆင်းရဲတဲ့ပုဂ္ဂိုလ်တွေ့ပြီးတော့ငါလည်းဆင်းမှကြောက်တာကိုပြီးတော့ပညာတဲ့ဘလောက်ပဲမှန်ကန်တဲ့အသည့်ကိုရအောင်လုပ်ထားတဲ့အာယုံကခိုးပြီးဆိုရင်တဲ့ပညာတတ်တဲ့ပုဂ္ဂိုလ်လည်းမိုက်တာပါပဲတဲ့ဟီရီဘလောက်ပဲကိုယ်တန်ဖိုးထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အာယုံကကျန်းလာပြီဆိုရင်ဒေါသထွက်လာမယ်လောဘတက်လာမယ်တဲ့ဩတ္တပပတ်ဝန်းကျင်ကြီးဆိုင်ပြီးတော့မဟုတ်တာမလုပ်ပါဘူးဘလောက်ပဲနေတဲ့အာယုံတွေကဖြည့်ဆည်းပြီဆိုရင်တဲ့ဖြည့်ဆည်းတာပါပဲတဲ့လူတိုင်းကလူကောင်းဖြစ်ချင်တာပေါ့လူကောင်းမဖြစ်အောင်ဆိုတော့အာယုံတွေကဖြည့်ဆည်းတာကိုဗျဒါကြောင့်မို့အာယုံ6ပါးကိုသခိုးကြုတ်လို့တော့သုံးတာဒါကြောင့်မြင်တယ်များကြားတယ်များဒီသခိုးတွေကာကွယ်ပါဖို့ပါလေဆိုတော့ကိုမှရှိတဲ့သူတော်ကောင်းတရားခိုးတော့မှဒါကြောင့်မြင်တာနဲ့ငါအကုသိုလ်ဖြစ်မယ်ကြားတာနဲ့အကုသိုလ်ဖြစ်မယ်ဆိုတော့တတိထားလို့ပြောတာ
အဲ့ဆိုမြင်တာနဲ့မြင်တယ်လို့မှတ်လိုက်ကြားတာနဲ့ကြားတာလို့မှတ်လိုက်မြင်တာလို့မမှတ်နဲ့ကြိုက်တယ်လို့မှတ်ရင်ကိုခံရပြီတဲ့မြင်တာနဲ့မြင်တယ်လို့မမှတ်ပဲနဲ့မကျင်တဲ့လို့မှတ်ရင်ကိုခံရပြီတဲ့အာယုံကလူဆိုပြအောင်လုပ်နေတာလေအဲ့လိုမှတ်ပါတဲ့တနည်းအားဖြင့်အစ္ဆဒိကယတနာ6ပါးကိုမွေးမြေကြောင်မှတ်ခွေးမြေခွေးမြောက်ဆိုတဲ့သဘောက6កောင်ပဲလို့သဘောထားပြီးမှတ်တယ်ဘိုင်ရယတနာ6ပါးကျတော့အဲ့ဒီသဘောတို့ရဲ့ကျက်စားလို့သဘောထားမွေးမြေကြောင်မှတ်ခွေးမြေခွေးမြောက်ပြီးတော့ဘိုင်ရယတနာအပြင်ကအာယုံ6ပါးကျတော့အဲ့ဒီသဘောတို့ရဲ့ကျက်စားရတဲ့မွေးဆိုခွေးကောင်းနေမှာပေါ့မြေကြောင်ဆိုရက်ဆက်မှာပေါ့မွေးရပြောရကတွင်းလေမြေကြောင်ပြောကရေလေအဲကြောင့်နာရပြောရကအတန်းလာသတိထားမျက်စိလည်းဒီတိုင်းပဲမွေးလို့ခွေးနေမှာကိုကားနဲ့နော်အဲ့ဒါကြောင့်ဥစ္စာခန္ဓာကိုယ်မှာရှိနေတဲ့မျက်စိနားနှာခေါင်းရှားကိုကမသုံးတတ်ရင်စိတ်ပဲသုံးတတ်ရင်တော့မလေးစိတ်ကိုသုံးတတ်ရင်နိဗ္ဗာန်ဖြေလန်းကိုလွယ်နဲ့သွားလို့ရတယ်ဗျမြင်နေကြားတယ်နားနေစားတယ်ထိတယ်ဖတ်လို့မရဘူးလားဒါကြောင့်သုံးတတ်ရင်အမြဲမသုံးတတ်ရင်ရှုံးဒီခန္ဓာပဲနော်ခရလည်းပဲဒီခန္ဓာအသုံးပြုပြီးတော့ဗျာဖြစ်လာတာရှင်သာရိပုတ္တရာရှင်မောင်လည်းပဲဒီခန္ဓာအသုံးပြုပြီးတော့ဉာဏ်ဖြစ်လာတာဒီဝရကဒီခန္ဓာအသုံးပြုပြီးတော့အဝိဇ္ဇိကျသွားတာသုံးတတ်ဖို့လိုအပ်တယ်ဒါကြောင့်အာယုံနောက်ကိုလိုက်ပြီးဆိုတာ ਨੇ မှားဖို့များပြီဒီဝရကအောင်နောက်လိုက်တာလေဖះကိုကြည့်လို့အိုးပို့ခဲ့တဲ့ပုဂ္ဂိုလ်များလိုက်တာဘယ်နေရာတော့ကြော်ကြလိုက်တာအာယုံကိုသွားခံစားတာကိုအဲ့အာယုံဖြတ်မှုကိုခံလိုက်ရတော့ဗျာသူတော်တရားတွေပျောက်သွားတာပဲဒါကြောင့်မို့သုံးတတ်ရင်စေးမသုံးတတ်ရင်ဘေးကြည်ပါမကြည်နဲ့ပြောတာမဟုတ်ဘူးကြားပါမကြားနဲ့ပြောတာမဟုတ်ဘူးကြည်တတ်ဖို့ကြားတတ်ဖို့လိုအပ်တယ်ကိုယ့်ရဲ့တန်တာသီလသုဒ္ဓဆံဃပညာဟိဩတ္တပဆိုတဲ့သူတော်ကောင်းတရားကိုဖြစ်စီတတ်တဲ့အာယုံတော့ဒီလောက်အာယုံဖြစ်စီမဲ့တိတန်တောင်မှကြီးကျင်တယ်ဆိုတော့ခံကြပေါ့ကြားကျင်တယ်ဆိုရင်ခံကြပဲအာဟုသို့ဖြစ်စီမဲ့အာယုံသွားကြည့်ပြီးတော့အာဟုသို့ကျိုးကိုလိုချင်မှပြောလို့မရဘူးဒါကြောင့်မို့မျက်စိနားနှာခေါင်းရှာကိုသည်ကိလေသာရဲ့လွန်မြောက်မယ်လဲဟုတ်တယ်ကိလေသာကြောင့်ကြားဆုံးရလဲဟုတ်တယ်ဒါကြောင့်မို့မြင်တတ်ဖို့လိုအပ်တယ်ကြားတတ်ဖို့လိုအပ်တယ်မြင်ရင်တိုင်းမကြည့်ပါနဲ့ကြားခြင်းတိုင်းနားမထောင်ပါနဲ့ပြောခြင်းတိုင်းမပြောပါနဲ့လုပ်ခြင်းတိုင်းမလုပ်ပါနဲ့ဖြစ်စီခံရမယ်အလုပ်ဆိုရင်တော့မလုပ်တာအကောင်းဆုံးပေါ့ဆိုလိုတာအကုသိုလ်ဖြစ်မဲ့လို့ဆိုရင်မကြည့်နဲ့မကြားနဲ့မပြောနဲ့မလုပ်နဲ့မတွေးနဲ့ပေါ့တဲ့ကုသိုလ်ဖြစ်မဲ့ဆိုတော့ကြည်ပါကြားပါပြောပါလုပ်ပါတွေးပါပေါ့ရှင်မြတ်ရဲ့ရှုတာဘယ်တော့တော့ထားတော့ရှုတာကြတော့ကုသိုလ်ဖြစ်တဲ့နေရာမှာကဝင်တာထွက်တာလောက်ပဲရှိတာကြံတာမရှိဘူးကောင်းတဲ့နဲ့ရတဲ့ပုဂ္ဂိုလ်ရောအိုးဒါကဖြစ်ပဲဒါအပြက်ပဲဒါရုပ်ပဲသူကမှတ်မှာတော့ဒါကြောင့်မို့အာကုသိုလ်ဖြစ်စေတဲ့ရတယ်မလုံးနဲ့ကုသိုလ်ဖြစ်စေတဲ့ဆိုရင်လောသုံးတိုက်ရင်တော့မြတ်မယ်မသုံးတိုက်ရင်ရှုံးမယ်နော်ဒါကြောင့်မို့တရားချစ်ခင်သူတို့စင်များအနေနဲ့မိမိတို့ခန္ဓာကိုယ်မှာရှိနေတဲ့မျက်စိနားနှာခေါင်းရှားကိုယ်စုစိတ်ဆိုတဲ့အာရဏ6ပါးကိုအသုံးပြုပြီးတော့ရူပယုံသတ္တယုံခန္ဓာရတ္တဖောတ္တပယုံဓမ္မဆိုတဲ့အာယုံ6ပါးရဲ့ဖြစ်စည်းခံရမဖြစ်ကြပါစေနဲ့ရူပယုံသတ္တခန္ဓာရတ္တဖောတ္တပယုံဓမ္မဆိုတဲ့အာယုံ6ပါးကိုအကြောင်းပြုပြီးတော့နိစ္စဒုက္ခအနတ္တသဘောကိုရှုမှတ်ရင်းနဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်တာဘုရားစာရှိတဲ့အရိယာသူတော်ကောင်းများမြဲမောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုရားသာသနာစီရံထေတတုဘုရားသာသနာ
Siram Taitatu Buddha Adhanam Siram Taitatu Sadhu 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 Yang berkenaan dengan hujan, sejam, apa saja.